နိုင်ငံတော်ဝန်ကအကျဉ်းထောင်တွေမှာအခုနှစ်အတွင်းစေကူတာခွင့်မရတာကြောင့်နိုင်ငံရေးအကျဉ်းသားခုနှစ်ဦးတည်ဆုံသွားတယ်လို့မြန်မာနိုင်ငံလုံဆိုင်ရာနိုင်ငံရေးအကျဉ်းသားများကွန်ရက်PPNM ရဲ့ထုတ်ပြန်ချက်တွေအရသိရပါတယ်။နိုင်ငံရေးအကျဉ်းသားတည်ဆုံမှုအရအခုနှစ်ဇန်နဝါရီလကနေမတ်လ၈ရက်နေ့အထိကြိုင်မြုံအကျဉ်းထောင်က၂ဦး၊ဒိုင်ဦးအကျဉ်းထောင်က၂ဦး၊ဦးဘိုထောင်၊ကလေးထောင
ကျေကူတာခွင့်အပြည့်ဝမရတာကြောင့်အများဆုံးတည်ဆုံးနေရတာဖြစ်တယ်လို့ပြည်ပအန်အန်ပြောခွင့်ရကိုတိုင်ထုံးကတန်လွင်တိုင်းကိုပြောပါရတယ်။ဒါအပြင်အကျဉ်းထောင်တွေမှာထောင်ဝင်စားပါစေပေးဖို့ရနိုင်ငံသားစီဝါတွေပို့ခွင့်ကန့်သတ်ခံရတာအရေးကြီးလူနာတွေကိုအချိန်နဲ့တပြေးညီပြန်ပစေရုံတို့ပို့ဆောင်ပေးခြင်းမရှိတဲ့အတွက်အကျဉ်းသားတွေတည်ဆုံးနေကြရတာဖြစ်ပါတယ်။ ထောင်စီယုံတွေဟာကျမ်းမာရေးမကောင်းတဲ့လူနာတွေကိုကုသမှုပေးပြီးအသက်ကယ်တင်ရမယ့်နေရာမဖြစ်နေဘဲအကျဉ်းသားတွေမတည်ဆုံးခင်ထားတဲ့နေရာသာဖြစ်တယ်လို့ PPNM ကဆိုပါတယ်။မြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအကျဉ်းသားများကွန်ရက် PPNM ရဲ့ပြုစုထားတဲ့အချက်အလက်တွေအရပြီးခဲ့တဲ့2023ခုနှစ်အတွင်းစေဝါကုသခွင့်မရတာကြောင့်နိုင်ငံရေးအကျဉ်းသားအကျဉ်းသူ16ဦးအကျဉ်းထောင်ထဲမှာတည်ဆုံးခဲ့ရတယ်လို့သိရပါတယ်။